ထောင်းတုံးရာပြည့်နှစ်ပြန်သူလာပြီးချော်လေးရံကုန်နိုင်တဲ့သားကြီးကမယုံမြို့နယ်အင်းရလန်းအမတ်ဆက်ဆက်ချောင်းတိုင်အိမ်၌စင်ကျင်းမှာပြုလို့အသည်၂၀၁၉ခုနှစ်ဇန်နဝါရီလ၂၄ရက်နေ့တွင် တမိုးရှိသောလူဝါကိုရရှိလာ၍၂၀၆နှစ်ပြည့်မြောက်ရာဥထုထက်ဒေသာဤမွေးနေ့အလှူတော်မင်္ဂလာအခမ်းအနာအနုမောရဏနဲ့ဩဝါဒတရားနောက်အောင်းလောက်တာလားကလေးများဟုတ်လားကိုအကူအပ်သူလေဟုတ်လားအကူကအကူအပ်သူကိုပြည့်ဖြူဒေသ29ရက်နေ့မှာမွေးနေ့နော်တလားတဲ့မှာပေါ့နော်ဟုတ်ဤကိုနှစ်ယောက်ဤမွေးနေ့အလှူတော်မင်္ဂလာအခမ်းအနာအနုမောရဏတရားကိုပြည့်ဖြူဒေသနဲ့ကိုထုထက်ဒေသဤကိုနှုတ်ဤမွေးနေ့မှတ်တရား ကုသိုလ်မင်္ဂလာအခမ်းအနာအနုမောရဏနဲ့ဩဝါဒတရားယသဗျာကလူဘဝဟာတမိုးရှိတယ်လို့ခေါ်ခဲ့တာဘာကြောင့်ခေါ်ခဲ့တာတော့မဟုတ်လူဘဝကကောင်းတာမှန်တယ်များအကုန်လုံးလို့ရတယ်နော်ကောင်းတာမှန်တယ်များအကုန်လုံးလို့ရလို့ လူတွေဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်လို့အသိဉာဏ်တွေကိုအသုံးချသွားမယ်ဆိုရင်အမြင့်ဆုံးအဆင့်တရားတက်လာနိုင်စီးပွားရေးဖြစ်စေပညာရေးဖြစ်စေလူရဲ့အရေးချင်းတွေဟာအလုံးမြင်များလောကမှာသုံးလောကထွတ်ထားမြတ်စွာဘုရားဆိုရလေလူသားတွေကမှာပေါ်တာဖြစ်တယ်အဲ့တော့လူသားတွေဟာအသိဉာဏ်အဖြစ်ဆိုရင် နဲ့တေတမာရီတဲ့တောင်လွတ်မှုချစ်ဆိုးနိုင်တယ်လို့ပြောတယ်။ဒါကြောင့်မို့လူဘဝဟာလွန်ရခဲ့တယ်။ရှားခဲ့တဲ့လူဘဝကိုရရှိလာပြီးတဲ့နောက်လူတိုင်းဟာအဲ့လိုအရေးချင်းမျိုးရနိုင်သလားဆို။မရတဲ့လူကများတယ်။ဘာကြောင့်မရတာတုံးလို့အကြောင်းရှိတယ်။အကြောင်းချလိုက်လို့ရှိရင်လူတွေမှာ မတူညီတဲ့အချက်တွေအများကြီးပါလာတာရုပ်ခန္ဓာပုံပန်းတရံလူမျိုးပါသားစကားဒါတွေမတူတာဒါထားလိုက်နော်အရေးကြီးဆုံးမတူညီချက်ကတော့ဘာလို့လဲဆန္ဒခြင်းလည်းမတူညီချဘူးကျွပန်းအထုံးမှုလုံလောက်ဝီရိယခြင်းလည်းမတူညီချဘူးစိတ်ကောင်းနှလုံးကောင်းသုံးပုံ ထက်မြက်ကြံ့ခိုင်တဲ့စိတ်ပြောညာတဲ့စိတ်ဆိုတဲ့အဲ့ဒီစိတ်အနေထားရင်မတူညာဘူးအသိပညာမြင့်မားခြင်းနဲ့နှိမ့်ချခြင်းအဲ့ဒါလည်းပဲကိုပြချမ်းသာတယ်ဆန္ဒဝီရိယစိတ်တဝိမတ္တဆိုတဲ့အဋ္ဌိပါဒမီးစော့ကမ်ပလစ်မန့်အောင်မြင်ခြင်းရဲ့ညီလန်းလေးတွေလို့ဆိုတယ်နော် ပါဠိဘာသာနဲ့အဋ္ဌိပါဒရဲ့အဓိပ္ပာယ်ကမီးစော့ကမ်ပလစ်မန့်အောင်မြင်မှုရဲ့အကြောင်းတရားလို့ဆိုလိုတယ်ပါဒဆိုတာအကြောင်းတရားပြောအောင်မြင်ခြင်းရဲ့အကြောင်းတရားဖြစ်တဲ့ဒီစိတ်ပိုင်းဆိုင်ရာအရေးချင်းတွေကကွဲပြားချမ်းသာပါအဲ့ဒီကွဲပြားချမ်းသာမှုကိုအကြောင်းပြုပြီးတော့လူတွေရဲ့အစဉ်အတာကွဲပြားချမ်းသာပါတယ် အဲ့တော့အဖြေထုတ်တဲ့အခါဆန္ဒဝိရိယစိတ်တော်ဝိမတ္တလို့ဆိုရဲဒီတရားတွေဟာအမြင့်ဆုံးဆင့်ရောက်သွားပြီဆိုလို့ရှိရင်အောင်မြင်မှုကအမြင့်ဆုံးဆင့်ရောက်ပါတယ်နော်အလယ်လတ်ဆိုရင်အလယ်လတ်ပဲရအောင်အောက်တန်းနောက်တန်းကြတယ်ဆိုရင်တော့အောက်တန်းနောက်တန်းပဲဖြစ်တယ်သူရဲ့ဆွမ်းဆောင်မှုကအလောင်းပဲသူဟာဆန္ဒဝိရိယဝိမတ္တစိတ်တာဆိုတဲ့
စိတ်တဝိမတ္တဆိုတဲ့ဒီတရားလေးပါးကိုမြတ်စွာဘုရားကငါတဏ္ဍမှာအဲ့ဒါလေးစနစ်တကျတိုးမြင့်ဖြည့်ဆည်းထားပြီးဖြစ်တယ်တဲ့ဒါကြောင့်မို့ရှန္ဒနာကိုမိန်ကြားတဲ့အခါငါအကယ်၍လူလောကကြီးမှာဆက်နေဦးမယ်ဆိုလို့ရှိရင်တတန်းစေအောင်ကနေလို့ရတယ်လို့ဖះပြောတယ်နော်ဒီဆွမ်းအား၄ရက်ကိုပြောတာပဲပါဠိလို့ပြောတဲ့အခါကျအဋ္ဌိပါဒသုဘဝိတာဒီအဋ္ဌိပတ်၄ပါးလို့ခေါ်တဲ့သန္တာဝိရိယစိတ်တဝိမတ္တဒီ၄ရက်ကိုငါဟာအကောင်းဆုံးဖြစ်အောင်အဆင့်အမြင့်ဆုံးအထိမြင့်တင်ထားပြီးသားဖြစ်လို့ငါသန္တာရှိမယ်လို့အဲ့လိုလုပ်မယ်ဆိုလို့ရှိရင်အာယုကပ္ပလုံးထီအောင်ငါဟာတတန်းစိတ်နေလို့ရတယ်ပေါ့။ဘာကိုပဲဖြစ်ဖြစ်အသက်ရဲ့အန္တရာယ်တွေအလုံးတားဆီးပြီးနေနိုင်တယ်လို့အချိန်ချင်းပြောခဲ့တယ်ရှန်အနန္ဒာနော်။အချိန်ချင်းပြောခဲ့တာအဲ့ဒါမဖြစ်နိုင်ပဲနဲ့ပြောတယ်ဆိုတာမဟုတ်ဖြစ်နိုင်တာပြောတာနော်။အဲ့ဒါလို့ဒီသီတဘာဝတရားရဲ့စွမ်းအားဟာလွန်ချီးမားတယ်လို့သစ္စာပြဟောလို့ရမှာဖြစ်တယ်။အသက်တန်းတော်မှဆွဲဆန့်ပြီးတော့ထိမ့်တဲ့ထိမ့်နိုင်တဲ့စွာယတ္တိဆိုတာဟာတခြားတွေမှာပြမမရနိုင်ပဲရှိတယ်ဒီလိုဆိုလို့ပေါ့နော်။ဒါကြောင့်မို့လူတိုင်းလူတိုင်းဟာတမိုးရှိတဲ့ဒုက္ခရလာလို့ရှိရင်အဲ့ဒီပါရဆိုတဲ့အောင်မြင်ချီးပွားမှုအကြောင်းတရား၄မျိုးကိုယ့်ရဲ့နဲ့နှလုံးထဲမှာအခိုင်အမာတိုးတက်မြင့်တင်ဖို့လိုအပ်တယ်။သူ့ဤစနစ်အတိုင်းမြင့်တင်ရမှာဖြစ်တယ်။လောကလူသားတွေအနေနဲ့စီးပွားရေးအောင်မြင်ခြင်းနဲ့ဆိုရင်စီးပွားရေးအောင်မြင်မှုဆိုတဲ့ပန်းနိုင်ကိုရရှိခြင်းနဲ့စိတ်ဆန္ဒဟာအခိုင်အမာရှိလို့ပြောစိတ်ဆန္ဒရှိုံနဲ့ပြီးလားလို့ဆိုမပြီးဘူးအဲ့ဒီဆန္ဒအားလျော်စွာလုံလောက်ဝီရိယလုံရှိလို့ပြောသူများတဲ့၄၅ဆယ်စားကျိုးစားတဲ့လုံလောက်ဝီရိယရှိရလုံလောက်ဝီရိယရှိလို့ကျိုးစားတဲ့အခါမှာခက်ခဲဆိုတာလောကမှာရှိလာမှာဖြစ်တယ်ဘေးရာမအလွယ်တကူနဲ့ပြီးသွားတာမရှိဘူးခက်ခဲကိုကြောဖြတ်ရမှာဖြစ်တယ်အဲ့ဒီခက်ခဲကိုကြောဖြတ်ဖို့ကြာကြန့်ခိုင်တဲ့စိတ်ဓာတ်မတမအရေးကြီးတယ်ညာတော့အပြင်စိတ်ဓာတ်မကြန့်ခိုင်လို့ရှိရင်လူတွေကနောက်တွန်းပြီးတော့ဆုတ်သွားကြတာများနော်အဲ့ဒီမှာတောင်းတဲ့သမားတွေတို့ပဲမတမ်းပြန်မလာတော့မခံနိုင်တဲ့အခါနောက်ဆုံးသွားမဖြစ်နိုင်ပါဘူးဆိုတော့အတွေးတွေဝင်လာပြီးတော့လက်လျှော့သွားအဲ့ဒါမျိုးမဖြစ်ဖို့လည်းလိုအပ်တယ်နောက်ဆုံးကအရေးကြီးဆုံးကတော့စိတ်ဓာတ်ကြံ့ခိုင်ပြီးရင်ဝိမန္တလို့ခေါ်တဲ့နီးလန်းရှာတဲ့အသိပညာဘယ်အရာပဲဖြစ်ဖြစ်နီးလန်းရှိတယ်ပေါ့ကွယ်ဝဲနေတဲ့နီးလန်းကိုမိမိကိုယ်တိုင်စွမ်းနိုင်ရင်စွမ်းနိုင်ဖေကအကြဉာဏ်လေးနဲ့လေးလာထားတဲ့ပညာရည်တွေနဲ့ပေါင်းဆက်ပြီးတော့ဤလန်းရှာလိုက်ကြတာအဲ့ဒီဤလန်းရှာနိုင်တာကိုဝိမန္တလို့ခေါ်တာအိစံမဉ္ဇဉ်နော်အဲ့ဒီသူကပညာအိစံမဉ္ဇဉ်နဲ့လုတ်တဲ့အခါမှာဘလောက်ခက်ခဲတဲ့အရာပဲဖြစ်ဖြစ်ဟုတ်အောင်မြင်သွားနိုင်တယ်လို့ဆိုအဓိကအချက်ကြီး၄ချက်ကအဲ့ဒီလေးချက်ဆိုတာကိုမွေးနေ့အခါတည်းကမှတ်သားထားမယ်နော်မှတ်သားထားမယ်ကောင်းမြတ်တဲ့စိတ်ဆန္ဒတွေဆန္ဒတွေသူစွာစုလူ့ဘဝမှာအရေးကြီးဆုံးကဘာလဲလို့ဘဝဖြစ်လာပြီးတဲ့နောက်ဘဝကြီးပွားရေးအတွက်ဆိုလို့ရှိရင်ဈာမရေးရေးကြီးပွားရေးရေးပညာရေးဒီ၃ခုကအောင်းဆက်တယ်ဈာမရေးအတွက်လဲ
Siapa? Siapa ini dalam siapa? Siapa ini dalam siapa? Di itu iha, cikan luar cepat. Ini cikan luar cukup sisi bini meja. Kaima kau yang memang siapa? Kupiore ini cendli apa cepat? Om yang jiwa ini ini cendli. Tuh buat apa? Jangan Sibau sa tu te ame. Pienya ha tu te yao cho sa ame. Lubu ama dati ye pienya. Sibau jamma sibau pienya. Eri tau miu piso mi sui. Du lo ga ma. Pi piso ne lu. Kolu ya ta ni po na. Era bien lo si ame siro bu. Pienya sure ni ama. ตะเส้นโตเมียเมปัญญาတော့ตบาวะเตียะကိုဆန်းစစ်သိနိုင်တဲ့ပညာရမျိုးဟာတော့ထွက်ထည့်ရောက်သွားတော့ตบาวะเตียะပေါ်မှာသင်္ေရှာရှာသိမြင်ပြီးတော့ကိုယ့်စိတ်ကိုထိန်းချုပ်နိုင်တဲ့ပညာဟာအမြင့်ဆုံးပညာပဲသူများကိုထိန်းချုပ်တဲ့ပညာဟာခဏိခေမှာလူရမင်းနေဂျ်မန့်ဆိုပြီးတော့ สีมังคังเวระดาโหอเมญซงตบอทาเนี่ยสาวยาเตียรออย่าจ้ะกุกุกุเถิงชุบไหนหมู่ก็อเมญซงแม้นะสุตุเมียเถิงชุบท่านล่วยเลยกุกุเถิงชุบกุกุเถิงชุบเด้สร้าธรรมลั้นจองไม่ตึงซ่องมันก็เนี่ยลั้นจองก็นี่ตั้วนี่ผู้กุสิทธิ์ตะคือก็ลั้นจองเผ่ไปแล้วซวยไม่ต้องลั้นจองไต่ตั้วเถิงชุบ ไม่ทิ้งชุบลูกสิตัวลั้นล้วยเสียได้อ่ะอายชื่อตัวไอ้สิทธิ์ก็เปียปะตั้วใส่ในเนี่ยอาจารย์เตียรี่อายชื่ออะคุเปียได้อี้ชิ้นเลียะก็อหันตาผิดสิได้อาจารย์เตียรี่6မျိုးสว่าเลยมาตาทาเนาะอลุลุบิสิเอ้อไรโหทิ้งชุบไหนหมดรู้ล่ะอารู้สิกามิสันดาที่ใจอ่ะพอเซนเซอร์เพรสเชอร์ ลูกโลกมาไม่เปลี่ยวอย่างผู้หมดผู้อลนจ่อนี้ล้วมมาได้เปลี่ยวมือเนี่ยไม่เปลี่ยวสุรุราก็โลภะก็ทิ้งชุบโลภะสุรุษิญลูกเนี่ยสีบัวชาละแลโลภะหัวละโลภะอลุเทนอลุหมอบเนาะสีบัวชาละปัญญาเนี่ยวิริยะชาละโลภะไม่ชาอูโลภะสรุจินาเป็นสิเนาะ โลภะဆိုတာတင်ရမှာမဟုတ်လားโลภะจ้องတဲ့ရတယ်လို့ရှိမှမရှိတာစီးပွားဥစ္စာရှာဖို့အတွက်ပညာတင်ရတာอีโคโนมีတို့ပါတော့ဆိုเนาะโลภะဟာတော့ดูท้ายมาရှိနေတာသို့တော့အဲ့ဒီโลภะဒီရှိတင်တာလေရှိတင်နေဆိုတာကဘယ်တော့ဝိတမโลภะလို့ခေါ်တယ်မတော်လျော်โลภะမျိုးအစွန်းရောက်ပြီးတော့ ชุบเพชรเสียเพชรตั้วสิได้โลวะမျိုးထိန်းရမှာဖြစ်တယ်เนาะထိန်းရပျော်ရွှင်မှုကလည်းပဲအတိုင်းတာကန့်တန်နဲ့ရှိရအဲ့ဒီပို့သွားလို့ရှိရင်ဒါထိန်းတယ်လို့ခေါ်လောကမှာလောကရဲ့စီကံဘောင်းနေရှိတယ်เนาะလောဆိုတာရှိတယ်ပေါ့เนาะဒစ်စပလင်းရှိတယ်အဲ့ဒီလောတို့ဒစ်စပလင်းတို့တဲ့မကြောအောင်ထိန်း ကိုယ်ရင်တိလာနဲ့ထိန်းနေတယ်လောဘထိန်းလို့ရအဲ့တော့ဆင်းဆိုပလက်ရှာဆိုတာကိုလေထိန်းထိန်းကြောင်းနိုင်ရမယ်ကွာထိန်းကြောင်းနိုင်ရအဲ့ဒါမထိန်းလို့ရှိရင်ခုနပြောတာတွေပျက်စီးသွားစေနိုင်တယ်ကွာအဓိကဝိမန္တဆိုတဲ့အတိညာဉ်ကိုသူကပလော့ဖြစ်အောင်လုပ်လိုက်တယ်ဒုတိယကွာကိုစဉ်းစားကြည့်ပေါ့ကာမဂုဏ်အယုံစိတ်တွေ လုံးကဲတဲ့လောဘတွေဖြစ်နေတဲ့ဆိုရင်စဉ်းစားညာပျောက်ွယ်သွားတယ်အဲ့ပျောက်ွယ်သွားပြီဆိုရင်အမှားတွေလုတ်ပျောက်တာကိုပျောက်မှန်းမသိလိုက်ဘူးအမှားလုတ်ပြီးတော့မှမှားပြီဆိုတော့မှဟိုသူကပြန်သိတာเนาะအဲ့ဒီပျောက်ွယ်သွားတဲ့အချိန်လေးမှာအမှားလုတ်လိုက်တာမှားသွားပြီလူမှုရေးကိစ္စလည်းမှားသွားပြီတခြားကိစ္စတွေလည်းမှားသွားအမှားတွေဖြစ်သွားကိုကတော့ပြောလိုက်တာပဲကောင်းတဲ့ထင်ပြီးပြောလိုက် အမှားဖြစ်တာအဲကောင်းတဲ့ထင်နေဆိုတော့ကမောဟရယ်ဆိုင်အမှောင်သွားတာအဲ့ချိန်လေးမှာအမှောင်သွားတာအမှန်ကမမြင်နိုင်တာလေ
Tahu, terbawa dia ni halon tak mui. Jasa jangan lor, tata senja kain. Nee, terus nak kup biar mesuhi. Pasang senja lain, biar kena. Biar ni orang ni tapi lor, biar ni dah hama hokal lah. Makan yang lah. Dua tiga malah, ngah tiga malah, nolong tiga malah. Biar biar nolong, biar biar tunda, tunda kain. Apa cipu ya tak kuat, biar ni tunda. Laga mah, tiada sahaja biar ni tunda muka ros sibayi, luar ordinary seni jah, hodoh. No, ada tak kuat ros sija. Kau kau le ordinary muka no. Mian sih cini di, ni seni mian, baria ramu ni dale. Kujen di la, dah ini beti awam sih dale. Akau ne su ni sih, dani dah buah ma, akau ne su beham yah ni dale. Orde we mukau ne dulu. Ni apa biar mendoa check up, no? Fizikal check up tu, medical check up tu lah, lau cara. Lau ye, susu tu la dale, ni. Cuma ini pada bi problem tu mahve, sejati lah. Ni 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 aku nak goya kan? Tuduh eh, sejati mahyo. Elam yuri si dalanu, cekalau, cekalau deka. Tu mian eh cekalau lu miau. Berdua cekal sura. Kuse ku pian sesi raja. Sejatan lu pada na alu kor. Contemplation of my mindfulness and comprehension itu aku tuju. Aku di ni ke. Nau tengah luri, pura pada mahode luri ya. Mindfulness based stress reduction sura pada jadi ku titen biru, tak itu mah pucah ni jalan, caca lemah cuma, no? Era bawa mah, mabi mah dia ini dari biar ni dia licinkan, ya sabi mahode ada tadi pun licinkan, tadi tamsenya. Kalau kau lihat masih ada ni, kau ada mumpet di life, matau mibu solusi. Kau eh, kau dosi masih ni ada ni, ngaruh ada mumpet hara lusa. Terus hari, aku damosi mandi lu, terus tau. Tiga damosi dia tu. Raja mulu, mindfulness, ya mindfulness and comprehension tu, tadi tamsenya licin anggu. Ya sabya, konetan nama licin bu. Tadi dia pun licin ulah ya, ya konetana ni tu sura, si dua re, si tu re, nausuk de sura sa, pi leg i, ci de su de, nauraka legui ci san lau de, eri fizikal isa saya kasar biro kau mu, nausuk ma awup yang awup de, bisio sa kain kain dua re, nausar re tau de. Sekarang juga, titik ni deh. Nampak semua toilet wenye asal. Hari dia, mindfulness si ni bodoh. Solo lah, kau lawan ni deh, bawa tadi kan ni. Kau lawan ni dah ni, tadi ni. Hanjat ni ni amal solo. Nampak saya lawan ada cha, tuin ni ada cha saya. Aku ingin jawab sedo, jika ni cole deh sahaja. Bukan ini lucu ada soalnya, erah. Tapi khusyuk deh soalnya, erah dia cakap. Lutau abis sorry. Ani yang kena ni asal kerja sih. Ani yang kena ni asal. Dacah kali lalai dana, dacah teh tuara. Erah ni asal dia hodar deh, dia ni. Kuku, tanah deh ni. Taka, dia atau dia alu biolum ya. Kuku, niente, sini. Kau ye, si tu ini kuku niente. Kau masih ada di dunia. Mindfulness and comprehension. Pali bahasa ni tadi tanpa senja. Bahasa ni kah tika mau lebih ya tika cara. No, kemudian kah lo ini bahasa daya kita dilutih ni mau. No, bahasa ni kah tika mau. Bahasa ni kah so language pun. No, elok pali lutih ni pun bila jasad yang koran ni pun bila tiba buaya. Tadi tamsenya, halu lekau nali. Tadi tamsen, mindfulness so si itu adi, no, comprehension so si itu adi. Paling kata tadi tamsenya, tadi sura
ayun susai mu. Tamsenya sura, amangkan nale dobo pamu. Erin naku di cembira, nau dengar dulu ya tuh cak. Nau deka intermittent fasting sura kule. Amam ubu mabia ubu saun. Duri asade nare pusalu. Awalon yoga ripsi cak. Awalon yoga ripsi siri bo. Wecha, wujudnya nanti tahu nyawa yang kau nyawa. Kau kau mati naik mana? Enak mati naik. Yang sebabnya mati naik ni, bosan ni mati nyuda. Sasa ni pada biru, sade nanti pun sabu. Biru kau ni tenam es sabu, mati nama sabu. Tenam dah, dah dah tu kau ni sabu. Enak lu sih, cuma muda puyan naik ni. Yang sebabnya jiwa sudah kau. Tuduh, pura ye semua dia lori, pada dia lalu tak tama lagi aku, bermal aku. Pada dia sura kupu bu, suatu hari lori aloha, orang orang nangis sama isulan, pia sura kupu bu be, kerja tumbuh mulusin, no, kupu bu sura, sebilai jauh panas lu sebilai kau, ngama chana le melu, nyolemi. Jadi orang sembilan, ya sabya, umar umur apa, elah nak gugur deh hamil ni, elah ni. Ya sabya, elah mula melaku, no. Macam cipu aja ni sih, cipu ada lanyam mote, cipu ada ni langgul, cama aja ni lah, cama ada ni itu lah. Sudah mana ni, ya sabya, kurang horas sih deh, no. Atas sih jenis sih, sudah mana ni. Atas siya sijang, lugu luba. Atas ku tuh sih dade hariya, sama lu terus jalan. Atas siya mula sudah biro, mui siwa, madai dari sana ni dulu lu sih, dulu sih mar. Oh, macam ni nari ko, no? Ero, kau ni ada bawa sih jenaka, kurai dia lori mah. Sudah mu lihat macam, no? Sudah ni esra, oh, marah mu pasal sudah ni ubi orang. Orang badari barai sudah ni ya. Idam ibu nya nevan ada bisyo hotul. Jadi sudah na matu, ngalau deh ikam mudi nevan ada cawapan sebasi. Hotah apa? Sembilan biru nevan ubi bah alu ubi orang hafu. Tercaja lo, pahyatukin. Masa rumah seraja rumah kain hari, cibora pada sudah ngam mak kain ada kuma membahaya. Ikan hujan tanah yang agak lumia ya balu isu. Dah di kampung hujan lumia biasa, terus sura kalau dia luar negeri. Lumia awam juga lobi macam tu, kau kampung awam lobi. Oh, di luar jauh jam, piala lobi ramah, piala lobi ramah, piala tapi. Piyahu kukwela bhaadwe dhonsa. Sumatiya yahu dhe. Mangan hobyo dhe. Seyadama ni. Kukwela. Loka lusa siwai dhamma advisari thare li. Changao nyangang bhime bhukuri thare. Thawari changao nyangang ha. Deyye chito changao nyangang thaja. Shittu. Changao nyangang ha. Deyye chito. Eta jamu nyasabhya jaro. Sumatiya ni na kukwela. Tayyajaro, Dhammadra Nangi Samhiswa, Aitain Lai Nabo. Dhammadra Nangi Samhiswa, Kutu Gomu Pyure Kama. Nikongsi Gong Shayatalu, Tanga Sura Nyasabjaya Dvidavaka, Phoe Sima Luleyaya, Chumyaka Nyayitrala. Tamu Sabijanga Nimaro Ticha Sura, Vipula Pala Padila Vakarana, Tangga sura efesi itu koma. Tangga sura ha, kucing dia ni ni cara macam ni. Kucing dia ha, fadalai sahwe. Bi kau ni, bi osa kau ni bi ni dah berantau. Saya lagi ulai mesuji dua, tiga ni sahamnya tu aja. Uwa memabih ma, lelaki saya desu. Tiga tiga seru baru sa launcho. Oh, ni biaya ni, ni kau ni kau ni selain tinggi aja orang buat. Eh, ada dua hal ni, sulur, no? Kau tu kamu dah dek kah?
ไอ้ตัวผมมันก็เนี่ยมีชีวิตเราไม่ทราบยังตอนนี้เอาก็รู้ผู้เด็ดไรอันนั้นสแตนเดนส์เด็ดไรจิวลูกที่ตามมาได้ที่สุดยิ่งชีวิตเราไม่ก็เนี่ยไอ้กูยืนในนั้นเลยมันสั่งยืดดีดีกูปลอกเพื่อไปจ้าเซนซิตาเดียร์เนี่ยคนน่ะกามิสันดาสุดเลยที่ลองเก็บชุดเดียวเราบัตรนาราค่ะ แล้วเด็กว่ายินเนี่ยก็มูดียาพิจารณาอะไรนักกูหาที่กับปู่จ้าอมูดียาสุราเลยก็ยินเนี่ยมันไม่ใช่ของเราไหมไอ้ที่มูดียากูบ้านเนี่ยพิเศษนะเราสูบไม่ได้พิเศษนอกจากลูรีก็ไม่ได้สุราคุชันนาบูดไม่ได้บูปีบ้าลูกปู่ร้องแค่ยันดีเลยเนาะยาสับยาหัวละเรื่องหัวฟูเนาะ ก็ยังเนี่ยมาอโมงสีเนี่ยอะไรอโมงกูเพี้ยชาบุไม่ได้เอาที่สอบมาหรอกจ้ะโมงเนี่ยเช่นเนี่ยอโมงที่เขาเปล่าถ้าในเชียงใหม่หรือเปล่าไปดูยังเนี่ยโมงสูงก็ยังเนี่ยโมงไม่ได้เล่าถ้าสุดแล้วก็ยังเนี่ยอโมงสิ่งที่เปล่าอังจูซาจิไม่พิจารณาไอ้ปุ่นนั่นเนี่ยเช่นเนี่ยมาสิ่งนี้เลยอโมงที่เขาอันนี้เป็นอะไรเนาะถ้าจะมูเอร่าเปล่าลงมา รู้สึกเลยพี่ว่ารับพี่ตัววิเย็นเนี่ยมาดูกูมาโม่เนี่ยมีเงินก็ได้สิไม่ชิวสิเลยดูที่เอาฮะตู้ตู้งางาคุณเนี่ยไม่ได้เรียนดูไม่ชิวอารมณ์กูเปลี่ยนไปนี่ทำไม่ชิวเนาะสิ่งนั้นเองเช่นแล้วกูยินเนี่ยก็โม่ไม่ชิวกูมายันดูไม่ชิวแล้วที่เราเปลี่ยนลุ่มยา ฉันดูว่าฉันดูยันรู้ถ้าตู้ตัวไปกู้ตัวมาคุณเนาะยาสอบยาดองลีเนี่ยยาเนี่ยช่องจะทำสิ่งใดทำอะไรเส้นเนี่ยได้ดัดหรือเจ้าลุงเทิงชาแล้วยาสอบยาดองอารมณ์เชียงลุงมันมีอะไรถ้ากู้ลมหกตู้ตัวกู้ว่ามันโมโมยี่จีตู้โมน่ากู้มันโมเอาเนาะกู้มันเล่าเนี่ยบอกเนาะตู้ตัวกู้ยังเนี่ยมาโมมีชีวิตเองกู้ด้วยอันนี้มีชีวิต เป็นอันนี้มั้งสิเป็นอันนี้เราเชื่อสิเป็นอันนี้เราชี้ช่องหมดทั้งหมดเอริลูสุลุเรียนยาสับยาเดียร์เนาะเลดวิจารเอริลูที่โอเดซ่าสุดเลยใส่กุศลสีลูมีอะไรอะไรก็กุศลสุดเลยปูบันใส่ดีอันนี้อะไรชินาเมด้าสุดเลยก่อนเนี่ยเราดีประมาณใส่เลยมันหลังสันนับ ใส่อาเมเดทารุวิสิกิจารุขอเลยพาลูกชิโรนชารุเนี่ยสมชาเชมาปีไหนนะเอร่าเดียปลอกเชิดทางเชิดถ้าจะมูสันดาวิริยาวิมันตาใส่ดาใส่ดาวิมันตาสุดเลยที่สร้างอาลีมิวเนี่ยยี่จีสงอารมณ์กูจิบวัดดูเดียวเพเบกจิบวัดดูเดียวรวมเลยสิชีกันจารุจามาเอาเนี่ย ท่านเลวมาเว้ยสิบวาอุสัตตุเดียวเลยท่านเลวมาเว้ยเอริลูบอกว่ามาพี่พิสูจน์ดีรอตัวบุตรเอเยจิโซกูเจนเดียเลยป่ะนะกูเจนเดียกูมาเปลี่ยนอันที่หนึ่งสองสามหกสิบวาอุสัตตุเดชเนี่ยฮันดาริยะตะคุอาบารุนส์ลองกษัตริย์เจ้าฮันดาตะคุบชิด พระเจ้าลองกษัตริย์ฮันดาเลยเปล่าหรอสิยาสับยาลองกษัตริย์อะไรเนี่ยพัฒนาไปตรงนั้นจ้าเสียงวีรัมพัฒนาไปดีที่จะยิ่งในไหนลูกศิษย์กูมายันดูบอดด้วยเนาะกูว่าในไหนเนี่ยค่ะช่วงนั้นก็ที่ก่อนเนาะเราจะกว่าจะด้วยกูบอกมาอมงสิทธิ์ที่เว้นว่าอะไรอันนี้จะคู่ถ้ามุเสียงในยาเนี่ยปุ๊กูฮะ ผู้รับประทานดีเช่นนี้พี่ป้าล่ะเนี่ยถ้าจะคุยเนาะทุกขันเดียดีปราศโยปราศิตชงด้วยวิเศษเสียนิดเอาลูกศิษย์ยันดูยาเลยชงลูกศิษย์เสียนิยาตาที่นักว่าที่กลางจะเน้นเอาเสด็จเรียสิแต่ยังว่าสับยาอุปัตตันโดทุกขันเดียดี
นายไม่ชอบไม่ชีเวเนี่ยนี่ละก้องสมเนี่ยอะไรจะยินเนี่ยนั่นลงเนี่ยมาโมงเลยมาบ้าหูชอบเลยมาเมียหูเนาะอะไรแบบมาแล้วน่าจะสาระเราอยากรู้ทุกสิ่งก็สิบว่ากูว่ากูเก่งที่ที่เนี่ยเนี่ยตัวเด็กก็ชูสาธุอะไรลูกชูสาธุลูกศิษย์ลูกว่ามาเต็มสาวไม่ชีเวเนี่ยกูจะเดี๋ยวเนี่ยเทียนเจ้าตัวเมย์ จ้าละเรื่องพิเศษว่าสนิทจะต้องชาตัวเมย์เอรุลูนี่ถ่ายตัวเมย์สวยลูกว่าลอนดามูชิเลยอะคุบว่าอะคุเลชิมาเลยดามูชิเมย์น้องจ้าลูเชนเลยเพราะว่าสมเด็จเขามาเลยดามูชิเราเวียนยามาพิเศษบุญนี่มาเดียพิเศษเนาะมองพิสูพิพิโอตีสานเนี่ย กูมองทุเทตีสารวยบุญนี่มาเดียอันนี้เนี่ยอนุโมรณาเอโอวันเดียกูนายุมันตาบีรอจีบวัดเดรจีบวัดเดรจีบวัดดูเด็ดเดรดูเด็ดอ๋อกูจะเดียกันบีรอจูซาอาทุนนัยยาภาษีกุนตรี